မင်္ဂလာပါခင်ဗျာအမ်စီအန်သတင်းဌာနရဲ့တွဲဆုံမေးမြန်းငန်းအထူးစီစဉ်ကနေပြီးတော့ကြိုဆိုပါရခင်ဗျာဒီကနေ့ကျွန်တော်တို့ရဲ့အထူးစီစဉ်တွဲဆုံမေးမြန်းငန်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဥပဒေအကြံပေးတရားလွှတ်တော်ရှင်းနေဦးကိုနီဒီလောက်ကျန်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတော့ဒီတနက်သမားကြည်လင်အပါဝင်ပေါ့နော်တရားခံ၄ဦးကိုအသည်သည်စီရင်ချက်တွေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ15ရက်နေ့ကပဲဒီမြောက်ပိုင်းခရိုင်တရားရုံးကနေပြီးတော့စီရင်ချက်ချမှတ်လိုက်ပြီဖြစ်ပါတယ်ခင်ဗျာဒီစီရင်ချက်တွေနဲ့ပတ်သက်ပြီးတော့ဒီ ပြင်ပမှာပေါ့เนาะမျိုးစုံဝေဖန်မှုတွေလည်းထွက်ပေါ်နေတာပါဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီအမှုမှာပဲဒါပါဝင်ဒါဆောင်ရွက်ပေးခဲ့သူတူဦးဖြစ်တယ်ကျွန်တော်တို့ဒါအင်းစိန်အောင်စုကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့တွေ့ဆုံမေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုမင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဗျဆိုတော့ပထမဆုံးအနေနဲ့ပ
ဒီလင်းနဲ့အောင်မင်းစော်ကိုချမှတ်တဲ့ပြစ်ဒဏ်ပြီးတော့ကျူးလွန်တဲ့ပြစ်မှုနဲ့ချမှတ်တဲ့ပြစ်ဒဏ်ညီမျှတယ်လို့ကျွန်တော်သတ်မှတ်တယ်နော်ဇီယာဖျူနဲ့ပတ်သက်လို့တော့ပြစ်မှုပြစ်ဒဏ်ညီမျှခြင်းမရှိလို့သတ်မှတ်တယ်ပြစ်ဒဏ်ရာနေပါတယ်လို့ကျွန်တော်ကအဲ့လိုသတ်မှတ်တယ်ဒါကျွန်တော်တူးတောက်တဲ့အတွေးအမြင်ဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဒါသမယိုးကျလူတတ်မှုတစ်ခုမဟုတ်ဘူးနိုင်ငံတော်အဆင့်အလုပ်ကြံတပ်ဖြတ်မှုဖြစ်တယ်ဟုတ်လားဒီအောင်ဝဲဆိုကဒီလူတတ်ဖို့ကျွန်တော်လာငားတယ်။ငကားလေးကိုငားတယ်။ជីလေးကိုငားတယ်။ជីလေးနဲ့မှသူဟာလာအဆင်ပြေသွားတယ်။အဲ့တော့ပြောချင်တာကဒီလူတတ်လုကြံမှုကိုငွေတော့ပိုက်ပြီးတော့အောင်ဝဲစော်လိုက်လာငားရတယ်။အဲ့ငွေကြီးကရပြူးစီကနေပြီးတော့အောင်ဝဲခိုင်စီရောက်တော့အောင်ဝဲခိုင်စီမှာတဆင်အောင်ဝဲစော်စီကိုရောက်တာ။ဒီကိစ္စပတ်သက်လို့ဒါပြည်ထောင်ဝင်ကြီးဌာနရဲ့ရဲချုပ်ကတရားဝင်သတင်းစာရှင်းတဲ့ဘက်မှာဖြေရှင်းပြီးတော့ကိစ္စဖြစ်တယ်။ဒါတနိုင်ငံလုံးသိပြီးသားဖြစ်တယ်။တကမာလုံးသိပြီးသားဖြစ်တယ်။အဲ့တော့နောက်ကနေငွေထုတ်ပေးပြီးတော့ဒီကိစ္စကိုကောင်းတဲ့ဖော်နေတဲ့ဇီယာဖြူဘာကြောင့်ထောင်ငန်းနေတဲ့ချတာလဲဘလို့အောင်ချက်လက်တွေကြောင်းလဲအမှုစတင်တိဆောက်စင်ကာလမှာဟာခွက်တွေအများကြီးထားတာလို့သတ်မှတ်တယ်အဲ့ချိန်ကာလသူ့ဦးလေးရအဲ့ချိန်မှာဟာဘာပဲပြောပါဥပ္ပိငန်းချောင်းပေါ်မှာအနေအထားတစ်ခုရှိနေသူပြောဖြစ်တယ်ကျွန်တော်တိတော့ကြားတော့ဆိုရင်တော့အဲ့လိုပါဟာခွက်လေးထားပြီးအမှုတိဆောက်သွားလို့ကျွန်တော်အဲ့လိုသိထားတယ်ဟုတ်ကဲ့ဒီထားတော့ဒါကြောင့်သူခေါ်မလဲဟိုအချက်လက်ခိုင်မာတဲ့တတိထောက်တာမရှိဘူးဆိုပြီးတော့သူ့ကိုပြစ်ဒဏ်ကိုနေပါတော့ချလိုက်တယ်။ကျွန်တော်တော့ဒီခုနဲ့ပတ်သက်ပြီးတော့အသက်နဲ့ဘွားနဲ့ရင်းပြီးတော့ပြောဆိုထားတာသူဖြစ်တဲ့အတွက်ကျွန်တော်ကရှင်းနှံ့မှုမရှိဘူး။ဒါပုဂ္ဂိုလ်ရဲ့မိုးနှင်းမှုမပါဘူး။ဒါတိုင်းကလုံးနဲ့သက်ဆိုင်တယ်။အရှိအစွမ်းနဲ့လည်းသက်ဆိုင်တယ်။ဒီလိုလူမျိုးကိုဒီလိုပြစ်ဒဏ်ပေါ်ရချလိုက်ပြီးတော့မကြခင်လွတ်လာမယ်ဆိုရင်ဒီလိုလူမျိုးတွေနောက်ထပ်အများကြီးထွက်ပေါ်လာအောင်မယ်။အဲ့ဒါကျွန်တော်တို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့ရှင်းနှံ့မှုမရှိဘူး။ဟုတ်ကဲ့ဟုတ်ကဲ့ပါအကိုပြဆိုတော့အကိုပြအကိုအနေနဲ့ဆိုလို့ချင်လဲဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အကိုတရားရုံးတရားခွင်မှာလဲအကိုတသက်အနေနဲ့ဒါထွက်ဆိုတာမျိုးတွေဒါတိုက်လံပြီးတော့ဒါဟိုသိရတဲ့အချက်အလက်တွေကိုထုတ်ပေါ်ပြီးတော့ဒါပြောဆိုခဲ့တာမျိုးတွေရှိတယ်ပေါ့နော်အဲ့ဒီမှာဆိုရင်ရောအကိုတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေအရာဆိုရင်ဇေယအဓိကဒီဇေယဖြိုးရဲ့ပါဝင်ပတ်သက်မှုတွေအဲ့ဒါတွေမှာဆိုရင်ရောအကိုရှေ့မှာဟိုအတင်းများအကိုထည့်ပြောသွားတာမျိုးတော့ကျွန်တော်တို့တွေ့တယ်အဲ့ထပ်ပို့ပြီးတော့ဆိုရင်ရောအကိုအနေနဲ့ဘလို့အထောက်ထားတဲ့အကိုမှရှိနေနိုင်ပါသေးလေဗျာကိုဒါကျွန်တော်တို့ဒီသတင်းစာမှာပါတဲ့သတင်းစာရှင်းလင်းပွဲပြည်ထောင်ဝန်ကြီးဌာနရဲချုပ်ကသတင်းစာရှင်းလင်းပွဲအချက်လက်တွေရဆိုရင်တို့ကဒီကိစ္စနဲ့ပတ်သက်လို့ရှင်းလင်းပြီးပါမှာတွေ့ဆုံတိုင်ပင်တာဟလားတိုင်ပင်ပြီးတော့မှဒီလိုပြဿနာမျိုးဖြစ်ပေါ်လာတာအဲ့တော့ဘာဖြစ်သူဘလို့ပဲငင်းငင်းဒါပြည်ထောင်ဝန်ကြီးဌာနကအချက်လက်ခိုင်မာတဲ့အတွက်သူ့ကိုဖမ်းဆီးထားတာမဟုတ်ဘူးဆိုရင်စိုးရွားလွတ်သွားပြီဖမ်းဆီးစရာကြောင်းမရှိဘူးနော်နောက်ငွေကြီးစည်းစင်းလာသူ့ဆက်နေစည်းစင်းလာအောင်ဝဲခိုင်အောင်ဝဲခိုင်ကိုခေါင်းစစ်တက်နေတကယ်တော့အောင်ဝဲခိုင်နဲ့သူနေကပါဝါဒူလို့ပဲကျွန်တော်တတ်မှတ်တယ်ဘာလို့ဆိုရင်ငွေကြီးကသူ့ဆက်နေပြီးအောင်ဝဲခိုင်ကြီးသွားလာအောင်ဝဲခိုင်ရဲ့မှာတစ်ဆင့်အောင်ဝဲစော်ကြီးရောက်တာအဲ့တော့အောင်ဝဲခိုင်တိတော့ဇီယာဖြိုးလဲတည်တယ်ဇီယာဖြိုးကဒီကိစ္စမှာလုံးဝပါရင်ပတ်သက်သူတယောက်ဖြစ်တယ်သူ့ရဲ့နောက်ကွယ်မှာလဲသူ့ရဲ့ဆရာကြီးတွေရှိသေးတယ်ဟုတ်ကဲ့ဆိုတော့ဒီအောင်ဝင်းခိုင်နဲ့ဇီယာဖြိုးနဲ့ကဒီအမှုကိစ္စမှာအဲ level ပေါ့အကိုရအဆင့်အဖျင်းဆိုရင်ဒီပါဝါဒူလို့ကျွန်တော်သတ်မှတ်တယ်ဟုတ်ကဲ့အဲ့ case တစ်ခုလုံးမှာဆိုလို့ရှိရင်ဥပမာជីလင်းတို့ဒီ level ဘလောက်ဒါအောင်ဝင်းခိုင်တို့ជីလင်းတို့အောင်ဝင်းဆိုတော့ပုံးအဆင့်မှာရှေ့ကပုံးလေးတွေပဲဒါထိုးကြွေးခံရတာသူတော့ပြန်မလား visual အဆင့်မှာဟုတ်ကဲ့အကိုဟုတ်ဆိုတော့ဒီအောင်ဝင်းခိုင်တို့ဒီဇီယာဖြိုးတို့ရဲ့နောက်မှာဆိုရင်ရောဘလောက်လောက်ကြီးတဲ့လက်တံတွေများရှိနေနိုင်မလဲကိုတိတ်ကြီးတာပေါ့တိတ်ကြီးတော့ဆိုတော့ကျွန်တော်တိတော့ပြောရရင်ဆိုတော့နိုင်ငံမှာအရင်တော့ line တွေကိုတက်တက်လာတယ်ကိစ္စတစ်ခုပြောင်းလာတစ်ခုဖြစ်ပေါ်လာပြီဆိုဘယ်နေရာရောက်လာမှမသိတဲ့လူအုပ်ကြီးတို့
Hala, pama ome tiya re, hala, poe siri bo. A dami ori sura, ai mana ngam, ai nagwa ni, chuka ni pom pom ni poe siri shi, kongji jiri bo. Kongji jiri shi. Ok, bia. Sura ogo, di mu ma we, di ka apian, lum yau ni do, da, di akan, awan kan. Tu go, aku chi ni ma, chana uda, ni biro, prasi, uye ma, piang tua re, sura, a chi ni miu ka ni biro miya, piang biro, chana uda, ပေါ်ပေါက်လာနိုင်အောင်မလားဘောနော်အဲ့အပေါ်မှာဆိုရင်အခုအနေနဲ့ဘယ်လိုမျိုးအခုမှန်စားဒါကျွန်တော်တွေ့ကြုံရဆိုရင်တော့ကျွန်တော်တယောက်တည်းသဘောထားရပြောနေပေါ်ပေါက်ဆက်ကြောင်းမရှိတော့ကျွန်တော်ပြောထားတဲ့စကားတိုင်းပဲရှင်းပိုက်ပြီးကျွန်တော်တတ်မှတ်တယ်။ဘာကြောင့်လဲဆိုရင်ဒါဒီကိစ္စတွေကိုကင်တွယ်နေတဲ့နောက်ွယ်ကဒီလက်မဲဆိုတဲ့အုပ်စုကမာဖီးယားတို့ယာကူဇာတို့လို့တစ္ဆာရှိတဲ
ဆိုရင် ဖွက် ထား ပြီး လိုက် မယ်ဆိုရင် နောက် တစ် ချိန်မှာ အောင် ခံ မိ ခဲ့ ရင်တော့ သူ လည်း ဆက်လက် ပြီးတော့ ဒီ လမ်း ကို ဆက် ရှော့ အောင် ပါ ဟုတ်လား အဲ့တော့ ကျွန်တော် ထင်တယ် မထား လောက် ဘူး မထား လို့ တော့ မရှိ လောက် ဘူး ကျွန်တော် တတ် မှတ်တယ် ကျွန်တော် တော့ တဲ့ အမြင် ကျွန်တော် ပြော လား ကျွန်တော် တွေ့ ကြုံ အမြင် ဖြစ် တယ် ဟုတ် ချင် ဟုတ် မဖြစ် ချင် မဟုတ် ကျွန်တော် တော့ အဲ့တည်း မှာ ကျွန်တော် ထင်တယ် ဟုတ် ကဲ့ ဟုတ် အခုဆိုရင်တော့ အကိုရ ဒီ အမှုနဲ့ ပတ်သက် ပြီးတော့ ကျွန်တော် တို့ ဒါ အသေးတန် မသေးမချင်း ဒါ ဂျူးမိတ် ပေးဖို့ အသေးတန် မျိုး ကို ချမှတ် ထား ပြီးပြီ ပေါ့ ကို အဲ 2 ဦး ကို ပေါ့ နော် 2 ဦး ဆိုတာ တော့ ဒါ ဂျီလင်း နဲ့ အပါဝင် ဒီ အောင်ဝင်း ဇော် ကို သေးတန် ချမှတ် ထား တာ ပေါ့ နော် ဆိုတော့ ကျွန်တော် တို့ ရဲ့ ဒီ တရား စီရင် ရေး မှာ ဒါသေးတန်းကို ချမှတ်တာ မျိုး ရှိတယ် ဒါပေမဲ့လည်း ဒါ အကျဉ်း ထောင်နေ တဲ့ မှာ သေးတန် ကြာခံ ထားရတဲ့ အကျဉ်းသား 50 ကျော် လောက် ရှိတယ် လို့ ဆိုပြီးတော့ လည်း ကျွန်တော် တို့ သိ ရတယ် ပေါ့ ကို ဆိုတော့ ကျွန်တော် တို့ စီမှာ ဟော ဒီ သေးတန် က အကို တို့ ရဲ့ ဒီ ဖြတ်သန်း မှု အတွေ့ အကြုံ တွေ ရ သေးတန် ပေးတာ မျိုး တွေ အကို တို့ အတွေ့ အကြုံ တွေ ရ ရှိ ခဲ့ လား ဒါ ဟော တကယ် ပေး နိုင် မှာ မလား ဒီ ဟာ အပေါ် မှာ လည်း ကျွန်တော် အခု အမြင် ကျွန်တော် သိ လို့ ပါတယ် ပေါ့ ကျွန်တော်ရဲ့ ဒီ ထောင် လောက တွေ့ရင် ပြော မှာ ဆိုရင် 1988 ခုနှစ် စပြီးတော့ တရားဝင် သေးတန် ပေးတာတော့ မရှိတော့ဘူး ဒါပေမဲ့ ထူးခြားတာ တခု တွေ့ကြုံခဲ့ဘူးလေ ကို တွေ့ကြုံခဲ့ဘူးလေ 1999 ခုနှစ် ကုန်ကံ နီး လောက် မှာ အင်းစိန် တောင် အချုပ် ဆောင် ရဲ့ ကျွန်တော် အပေါ် 4 ခန်း မှာ နေတယ် အရှိန် ကာလ တုန်း က အဲ့ဒီ ကျိုးစင် မှာ တယောက် ကို ကျိုးပေး လိုက်တယ် အဲ့ ကျိုးပေး လိုက်တဲ့ ညမှာ မနေ့ လို့ ကျိုးပေးတဲ့ ဒင်းညလို့ ကျွန်တော် အခန်း ပြောင်း အိပ် ပေးရတယ် တယောက် တွေ့ခဲ့ဘူးလေ တယောက် ကျိုးပေးတာ နှစ်ယောက် ကျိုးပေးတာ တော့ မသိ ဘူး ကျိုးပေးတာ တွေ့ခဲ့ဘူးလေ ဘသူ ဘွာ ဆိုတော့ ယနေ့ ချိန် မသိ ရသေး ဘူး ဒီ ကိစ္စ ပတ်သက် ပြီးတော့ ကျွန်တော် လည်း ဆုံးဖြတ် ထုတ် ပါမှာ ဆိုတော့ အဲ့လို ရှိခဲ့ဘူးလေ ပေါ့ အဲ့ ဘာကြောင့် ဒီ စကား ပြော လဲ ဆိုရင် အချား ရာဇဝမှု လူဆက်မှု တမား တွေ ကျိုး ပေးရင် ပေးရင် ပတ်သက် လို့ ကျွန်တော် မ ပြော လို့ ဒီ အောင် ဆော် ဂျီ လင်း နဲ့ ပတ်သက် လို့ လည်း ကျွန်တော် ပုံကူရီ ရာ မူးလီ မှု လုံး ဝ မရှိ ဘူး ဒါပေမဲ့ သူတို့ အခု လက်ရှိ ကျိုးမိ ချ လိုက် ပြီ သူတို့ ကျိုး မ ပေး ဘဲ နဲ့ အကြောင်း မျိုး ကြောင့် နောက် တစ် ချိန် မှာ အထွေ လူ ရဲ့ ချက်နောက် ကိုလည်း ပြန် လုပ် လာ မယ် ဆိုလို့ ရှိရင် ဒီလို မျိုး တွေ ပြန် လုပ် လာ မယ် ဆိုရင် နောင် လည်း အလား တူ ဒီလို မကောင်း တဲ့ သူ တွေ နိုင်ငံ မှာ ဆက် လက် ထပ်ပေါ် လာ နိုင် တယ် အဲ့ အဲ့လို ဆက် လက် ထပ်ပေါ် မ လာ အောင် လို့ သူတို့ တော့ သူတို့ ပေး ရ တဲ့ ပြစ် ဒဏ် အတိုင်း အများ ဆုံး စီရင် သင့် တယ် လို့ ကျွန်တော် က အဲ့လို ပဲ ပြော ခြင်း တယ် ဘာ ကြောင့် လဲ ဆိုရင် ဒါ ပုဂ္ဂိုလ် ရဲ့ မွေးမှု လုံး ဝ မ ပါ ဘူး နော် ဒါက နိုင်ငံ ရဲ့ အနာဂတ် နဲ့ သက် ဆိုင် တယ် ဒီ မကောင်း တဲ့ သူ တွေ ကို ဒီလို လွေးချယ် ဆိုရင် ပြန် လုပ် လာ မယ် ဆိုလို့ ရှိရင် ဒီလို လူ မျိုး တွေ ကို ဟလာ အပြင် မှာ ဆက် လက် ရှင်သန်နေ မယ် ဆိုရင် ဒီလို လူ တွေ နောက်ထပ် အများ ကြီး ပေါ် လာ လိမ့်မယ် ဒီလို ဖွဲ့စည်း တွေ ပေါ် လာ လိမ့်မယ် အဲ့ တက် သူတို့ တော့ သူတို့ ပြစ် ဒဏ် အတိုင်း ပဲ အများ ဆုံး စီရင် သင့် တယ် လို့ ကျွန်တော် ကတော့ လက်ရှိ အစိုးရ အနာဂတ် ဖွဲ့စည်း တွေ အဲ့လို ပဲ ကျွန်တော် ပြော ခြင်း တယ် ဟုတ်ကဲ့ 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 ပါ အကို ဆိုတော့ ကျွန်တော် တို့ ဒါ ပြစ် ဒဏ် ကိစ္စ ကို ပဲ ကျွန်တော် တို့ ပြန် ပြီးတော့ ကျွန်တော် ပြန် မေး ခြင်း ပါတယ် ကို ဆိုတော့ ခုနက တော့ အကို လည်း ပြော ခဲ့ တယ် ဂျိုးမိတ် ကို ဒါ 90 ခုနှစ် ဝင်း ခြင်း လောက် က ဒါ အစိမ့် ထောင် ထဲ မှာ ရှိ ခဲ့ ဘူး တယ် အခု ကိစ္စ မှာ ဆို လို့ ရှိရင် လည်း နောင် ဒီလို မျိုး ဒါ အမှု တွေ မပေါ် ပေါက် ဖို့ အတွက် ဒီလို လူ မျိုး တွေ မပေါ် ပေါက် ဖို့ အတွက် ဒါ ဆန္ဒ နမူနာ ထား ပြီးတော့ ဒါ မဖြစ် မနေ မြန်မြန် ဆန်ဆန် ဒါ ချမှတ် ပေး ဖို့ အတွက် လည်း အကို ပြော ကြား ခဲ့ ပြီ ပေါ့ နော် ဆိုတော့ အကို တို့ ဒါ နောက် ဆုံး ထောင် ထဲ မှာ အစိမ့် ထောင် ထဲ မှာ အကို တို့ နေ ခဲ့ ရ စင် က ထောင် ထဲ မှာ ရော ကျိုးစင် ရှိ သေး ရ လား အကို ဒါ ကျွန်တော် ရိုး ရိုး သက် သက် မိတာ ပေါ့ ထောင် ထဲ မှာ ကျိုးစင် ရှိ တယ် ကျိုး ပြီ ဆိုရင် ကျိုးစင် ကို အကျဉ်းသား တွေ ပတ်ဝန်း ကျင် က ဒီ ပေါင်း တွေ မြက် တွေ ကို တန် ရှင်း လုပ် ကြ တယ် ကျိုးစင် တွေ တက် ချွတ် ဆေး ကြော စေးတုတ် ကြ တယ် ပြီးရင် ဒီ ကျိုး တွေ ကို ဒီ ကျိုး ပေး မဲ့ သူ ရဲ့ ကို လေး ချင် တဲ့ ညီ မြ တဲ့ အိတ် တွေ နဲ့ တွန် နေ ပြီး တော့ အဲ့လို ကျင့် ပေး ရ တယ် ဒါ မှ သူ ရော ရှု ဖြစ် အောင် တယ်လို့ လေး ရှိ တယ် ရှိ တော့ လက်ရှိ အခြေ အနေ က အခြား ပြမှု ပြည်တယ် ညီ ဂျုံ ပေး ဆို တာ တော့ ဒါ ကျွန်တော် လက် ခံ ပါ တယ် ဒါ နဲ့ ပတ်သက် ဘာ မှ ပြော လို့ ဒါပေမဲ့ ဒီ လူ မျိုး တွေ ကို သူတို့ ပေး တဲ့ ပြည်တယ် ညီ ဂျုံ မ ပေး ဘဲ နဲ့ အခြေ အနေ လို့ ပြန် လွတ် လာ မယ် ဆိုရင် တော့ နောက် လာ မယ့် နာဂတ် တော့ တိုင်း ပြည် တော့ မကောင်း ဘူး လို့ ကျွန်တော် ပြော ချင်တယ် ဟုတ်ကဲ့ ဟုတ်ကဲ့ ခင်ဗျာ ဆိုတော့ ဒီ ပြည်တယ် အစီရင် ချက် အပေါ် မှာ ဒါ မျိုး မျိုး ဝေဖန် မှု တွေ ရှိ နေ တဲ့ ဇေယျ ဖြိုး နဲ့ နောက် ပြည်တယ် ခါ မှာ လွတ်မြောက် နေ ဇဲ ဖြစ် တဲ့ အောင်ဝင်း ခိုင် တို့ လို့ နောက် ွယ် ကပုဂ္ဂိုလ်မျိုးတွေကိုဆိုရင်ရောအခုအနေနဲ့ဒါဒီလိုပုဂ္ဂိုလ်မျိုးတွေနောက်ထပ်ဒါတန်းပြီမှာမပေါ်ပေါက်လာအောင်ဆိုလို့ရှင်ရောဘာတွေဆောင်ရွက်တင်တယ်လို့အခုအနေနဲ့တိုက်တွန်းချင်တာမျိုးရှိအောင်မလဲ။
เอาไว้แค่เอาไว้แค่ก้อนเส้นตัดเนี่ยแต่ก็เอาไว้แค่เนี่ยเสียผิวอะเลเบลไปเอาไว้แค่ที่เหนียวเสียผิวตีเลยจนตั้งมาเลยว่าจะเอางูเจี๊ยดตัวเสียสิ้นเนี่ยจะไปถ้าไรดอกไอ้เราเลือกเสียผิวเนาะเลือกอะไรเลยสั่งตัดไปก็มาเชียร์นี่บีดอกเนาะเอกสารเดียวไม่เอาการเดียวพิชิตเนี่ยนั่งเราทำอะไรอย่างเลยเอาไว้แค่เอกสารลุ่มอยู่ไปพี่อาบิดเนี่ยว่าจะเอาเนื้อสูตรเชียร์ดีลูลุ่มอยู่เนาะนอกจากนี้ก็งูเจี๊ยดทุกเบบีด
ဒီမှာပဲဒါလိုက်ပါဆောင်ရွက်ပေးတဲ့ဒါတရားလို့တော်ကြီးရှင်နေဒါရောဘတ်တော်ကြီးရှင်နေဟုတ်ကဲ့ဗျာဆိုတော့အကိုဗျာ ဒီမှုမှာပဲဒါလိုက်ပါဆောင်ရွက်ပေးတဲ့ဒါတရားလို့တော်ကြီးရှင်နေဒါရောဘတ်ဆန်အောင်အပါဝင်ပေါ့နော်အကိုတို့ဆိုလို့ရှင်လဲဒါသမင်းဝအောင်စားထားဆိုတဲ့အမျိုးကိုဒါအချင်းချောက်တရားခွန်ထဲမှာတောင်ဒါချင်းချောက်ခဲ့တဲ့ပုံကိုဖြစ်ကျွန်တော်တို့ကတော့သူတည်တာပေါ့နော်ဆိုတဲ့အခါမှာရောအကိုတို့ဒီလိုမျိုးဒါထုတ်ဖို့ပြောဆိုမှုတွေကြောင့်အကိုတို့မှာရောဘလို့ချင်းချောက်မှုတွေအကိုတို့ရင်ဆိုင်
이거 ต้องไปลาบาร์บ่เนาะเออตรุเจ้ามุเจาะบางวันเนี่ยฉินนี่เจาะจรเราอนิรากุจองตัวมันลุกขึ้นตัวออกลาตะไผอูนอกไผกาลารีมาเลยเออญาตะกองสวยเมียกะนาพ้นเสวิชิญเอาละญาให้สิดาเนี่ยจรเราเบ้มาบ่เปียวคิวแล้วไม่ใส่หรอกจรตรุเตียมาเปียวไปดามึนโนละกิมใส่มึนโนนอกกวยอบายละกิมใส่ไอ้แจ๊ดะกองลุกไล่จรเปียวไปดาสู้ราจรเปียวสึกาปิดตรุรู้สอกาละหมอบอ่ะไอ้ละเมยสู่เดนอกกวยมะก้องเนี่ยอภเวสิโจรเราสิงขอละ ကျွန်တော်အသက်ရပိုင်ဆိုင်ကျွန်တော်ဘာတို့ရုံရသိမယ်ဆိုလဲပြီးမဆိုင်ဘူးဒီကကွာဟလာတမိုင်းလာပါပြီတိုင်းပြည်တော်လဲကြိုးပြနေခဲ့သွားပြီအဲ့အတွက်ဒီလူမျိုးနဲ့အများကြီးစံတိုက်ခိုက်ဖို့အတွက်ကိုအများကြီးကိုယ်ကစနစ်ပြင်လာတယ်ကျွန်တော်ကဘီမဆိုင်ဘူးအဲ့ဥရောပတို့လို့အသက်ရပိုင်ချရအောင်တို့ကြတော့ဥပဒေသမားဆိုတော့အစီသမားတွေပေါ့ကျွန်တော်ကတော့လူစိုးဘွားလာလူဆိုတော့ကျွန်တော်ကဘယ်သူမှ
ဒီကိစ္စလေးဒါခံခဲ့ရတယ်လို့အကိုကိုယ်တိုင်လည်းအမှန်တရားအတွက်ကိုအကိုထုတ်ဖော်ပြီးတော့ပြောဆိုခဲ့တာမျိုးတွေလည်းဒါအမှုဆက်ဆက်ပေါ်ပေါက်ချင်းမှာဥမာကြည်လင်းကိုမိလိုက်တဲ့အချိန်မှာတည်းဒီဟာကဘယ်သူလုံးဘဝလုံးကအစားတိဘဝအတွက်သူတို့အနေနဲ့ဒါခွဲခြားစိတ်ပြဖို့ကတော့ကိုဒါခက်ခဲရှိခဲ့တဲ့အခါမှာအကိုကူညီခဲ့တာမျိုးတွေရှိရပါတော့ဆိုတော့ဒီအမှုမှာအကိုပါဝင်ပြခဲ့တဲ
바장 ละมะคันเป็ดแค่เลยพี่ได้คําอ่าบ่าจ่องละมะคันเป็ดแค่เวเนี่ยที่ปกกูฤทธิ์ฉิยောက်ตัวเลยปะเนาะกูเตียเลียจนเราเปลี่ยนซะไปแล้วจนเราเนเนเลตีหลุบาเลยเค้าเนี่ยกูเนี่ยจนเราทอสลีตะลาเมเปลี่ยนละบีเนี่ยจนเราก็ไม่อีซีเนี่ยตะมาซูก็ลุกไก่ซะต่อเลยจนเราซาเยเลยซาอุโตเลยถုတ်เลยสะเปญญะซาเลยอีซีเวเนี่ยวิจิบ้านเนาะชุดเลยลุกไม่ใช่ดังนั้นจนเราอ่ะถอนเนี่ยเปลี่ยนไม่ทอดจนเราถอนเนี่ยเปลี่ยนไม่
langane kama tua uku ni lupi ora mau. Nanya tana mandia uta puso wi langara. Ero chono wa chono epe mata nyo lama kanae. Ngwiro lua de. Tama ai ngwiro chono mulu ching. Dilu pung namu na ngwiro mulu ching. Lama kanae gu. Tada pai. Ai chono langha wiyo na uku na laja re kama uku ni lupi chanta pe kanae. Chia yo chinen pe ni de. Chinen pe de chono sena wi. Chinen suwi tuya tuya lama au ngwiro soi. Pachano tuya mani chama tuya. Aduwe itu sa. อ่ะยังพยากรณ์เนี่ยดูๆแล้วหมู่เรียนห้องนี้อยู่ไอ้เราจะเสียสละเสียอะไรคำมาติดรถหมู่เพี้ยนได้เนี่ยเราจะเสียอะไรไปด้วยจะน้องกูนี่อยู่ติดรถแต่เราจะลำบากเขาลำบากแค่ไหนจะยังช้าจะหมู่ที่กูนี่อยู่บาลูนั่งรถตั้งเป็นไงปาร์ตี้มันนี่อ่ะไปได้เลยบาลูน้าเขาขอท้าเลยอ่ะภาษาเจ้าลุงเสียไม่ใช่เว้ยเนี่ยตั้งยี่ตัวจูบิวมาดูเดียวจูบิวมาดูเดียวพี่เลยตัวนี่ก็คอยไปแล้วอู้เรื่องจำเป็นคันหาเราจะทำอะไรเอาอู้กูนี่คุย
ဒီလိုလူကိုဒီလိုဖျားသခုတွေတက်လိုက်တော့ကျွန်တော်လက်မခံဘူးလက်မခံတဲ့အတွက်ကျွန်တော်ပြောသင့်တယ်လို့ကျွန်တော်တဏှာတုံးနိုင်စဉ်းစားပြီးကျွန်တော်ပြောလိုက်တာပြောဆိုတော့တိကျသီးလို့ပြောတာမဟုတ်ဆက်ဆက်စဉ်းစားပြီးကျွန်တော်ပြောလိုက်တာဒါကြောင့်ပြောစကားမှန်သွားတယ်အဲအဲ့မှာအောင်းစော်လို့တကောဟာပါတယ်ဒါကျွန်တော်ဆိုတဲ့ဟာမှာပါပဲဘယ်သူပါလို့ကျွန်တော်ထုတ်ပေါ်ပြောလိုက်ချိန်မှာသူကနေတနေ
ကျွန်တော်ပြောင်းရင်းလိုက်မယ်ဆိုရင်အဲ့ချိန်မှာကျွန်တော်နည်းနည်းလေးခက်ခဲရှိမှာတေးကြတယ်။ဟောကျွန်တော်စဉ်းစားကြည့်ပြလိုက်တာ။ဒါကြောင့်စဉ်းစားကြည့်ပြလိုက်တာမှန်တယ်မှန်တယ်သူကထွက်ပြေးနေအောင်။ထွက်ပြေးခါမှာပုံကြီးတေးကြသွားတာပေါ့။လူတယောက်ကိုမို့တော်မလို့ထွက်ပြေးတဲ့အကြောင်းမရှိဘူး။အောင်းမခိုင်ဘာမှမသိတဲ့ထွက်ပြေးသွားတယ်။ဟဟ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 ဟ
Okay, okay. So, go, Uma, Zeapu, the Pansi Kaya, Mukachini, Roma Solution, or Gurun in a Blurri, the Pushikaya, or Blubons and Muri, ne, the Pansi Yamikara, or Mono. I a chini, little legend on an Elipian Bureau, Tilu Paraku. I genuinely, the online Matala or Tenzari, Southern Paradio, Aloa. Ah, Moni, two in Yakan Sonare, Passport, Yakan Sonare, and I chisan in the meter. I don't. อะไรกิสาเลยไปเอาตัวเลยบาลูกูจีนี่อะไรมุ่งผู้หญิงสองมือชีดีอะไรบาลูกจีนทำไม่ไปดีอะไรไปดูมาดาวน์ชีดเลยอะไรเลสชีดาวน์ชีดูได้ดีเราจะสั่งเลยไปดูก่อนเลยพอลูกสองแบบจะไปยืมอยู่อ่ะมาจ้าดไปว่าไปดันนี่เราชัดดูว่าจะไปบาลูกไปดันนี่ชัดดูแค่ไหนส่วนถ้าพี่มุ่งไปดันยิ้มยิ้มชีดูไปจะเอาจริงๆจะเอามาคำว่าจุนงเกลือจะเอามาคำว่าจุนงเกลือจะเอามาแต่งหน้าสับจีนไปดีกันไงจะเอาหรอคำว่าดูด่านเนี่ยพี่ดันพี่แค่ไหนเน
ตุ๊บปิดตันเนี่ยหนีมาได้ปิดตันไปอ่ะมั้ยโอเคอกูเปียดีตะคันจีเล้งเนี่ยทั่วสู่หมู่ริเนี่ยมาเว้ยตู้ดาสีค้านแกรากะดาแม้สอดท้ายနိုင်ငံแม้สอดมานี่แหละเมษวยสุบิ้วดาย่อจ้าหมู่ริมันเลยชื่อเลยปะเนาะสรุปคําแม้หมู่ริเลยดาเมษวยโหบดุเลยสรุปอ่ะแหละမျိုးစုံရှိနေကြတာပေါ့เนาะအခုအခုဆိုလို့ရှိရင်ရောသူ့ကိုဘယ်လိုဖြစ်ဘယ်သူဖြစ်မှန်စာလို့ရနိုင်တာဒါအခုဒီပြီးခဲ့တဲ့ကြောင့်ပြောပြတာဖ
Adika ai pung bala la cina daga api di kupu ya wala. Aji ma alu ma misu misu insu da tan chuan ida. Daga la ai pung zana awo zana mi ma diau ne. Aji na awo zana pe mi di li wachi di pe mi di li wu. Awo ya ni jai tala. Ni ka la jani da pung ma wapi da cina jeda da pung zana cina cina di da. Aina da misu awo zana pung zana cina di da cina ma piang lai ni da. Tu diau na ma mi mi tong lu ya la ba. Ta ni ma na ma di ku tong lu ya la ba. Mi su lu piau piau awo zana pung ta la da cina da awo zana di cina ka tam piau la. ဒါကျွန်တော်စီအန်ဒီမှာရေကျုပ်စီမှာဒီစကားလေးတရားဝင်ပြောပြတဲ့စကားလေးဖြစ်တယ်အဲ့ချင်းကလာတော့ကျွန်တော်တရားဝင်ပြောပြီးပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာဆိုတော့ဗျာအခုအချိန်မှာဆိုလို့ကျွန်တော်ဒါဝင်ဆက်ပြတ်နေတဲ့တရားခံလဲပျောက်တယ်အခုဒါဟိုပုံလေးတွေဖြစ်ဒါထိုးကျွေးခံလိုက်ရတယ်ဒါကာယကံရှင်ပေါ့နော်တနက်ကင်ပြီးတော့သူကိုယ်တိုင်ဒါသူ့လက်နဲ့ဒါတပ်ဖြတ်ခ
ကျွန်တော်တို့လွတ်နေတာပေါ်ပါသွားတာနောက်ဆုံးဘယ်သူဖြစ်နေတယ်လို့အခုတို့တန်တုံတက်လိုက်လို့ရနိုင်မလဲကိုဒါလက်ရှိဒီဇေယျဖြိုးနဲ့အောင်မခိုင်မဒီညကတော့အလဲလက်ဆင်မရှိရဲ့နောက်ကမှာထိတ်တိတွေရှိသေးတယ်ထိတ်တိရှိသေးတယ်ရှင်ပေါ်ရင်ဒါကျွန်တော်တို့ကနှစ်သိန်းစုဆင်းလောက်ပဲကျွန်တော်ရှိသေးအခုချိန်မှာတကယ်နောက်ကွေဒီကတည်းကခိုင်းနေတယ်ကျွန်တော်တို့ မဖော်ထုတ်နိုင်ဘူးဖန်ဆင်းနိုင်ဘူးဘာလို့ဖန်ဆင်းနိုင်တဲ့အခြေအနေလဲမရှိဘူးကျွန်တော်များလည်းလက်ရှိအခြေအနေကြောင့်ဒါတနိုင်ငံလုံးသိထားတဲ့ကိစ္စဖြစ်တယ်ထုတ်ပြောလို့များလည်းပဲရှိတယ်သိပြီးသားပဲအားလုံးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါအခုဆိုတော့ဗျာဒါကျွန်တော်တို့အင်တာဗျူးမှာလည်းအခုအနေနဲ့ဒါပြပြဆုံဆုံလဲဒါဖြေကြားပေးပြီးသွားပြီပေါ့နော်အခုဆ
ဟုတ်လို့နောက်ပြောင်းစုရှင်းနေကြဦးထွန်းထွန်းလို့ပေါ့နော်ဒီလိုပုံကူမျိုးတွေကိုဒီလိုတိုင်းပြည်ရဲ့အနာဂတ်အတွက်ကိုအခုအနေနဲ့ဒါနောက်ဆုံးဘာတွေအခုတိုက်တွန်းအကြံပြုပြောကြားလိုပါသေးလဲခင်ဗျာဒါနောက်ဆုံးကျွန်တော်ပြောချင်တာကျွန်တော်တို့အတိုင်းပြည်အားနေတဲ့လူစုတွေဘဝနေပြီးတော့ဖြတ်တန်းလာလူတော်မှဒီလိုအတွေးဒီလိုမြင်မျိုးနဲ့ကောင်းတဲ့လုပ်ရည်တွေနဲ့ကောင်းတဲ့စိတ်ဓာတ်တ
ဒီအမြတ်တမ်းမှုလူလာပြီးတော့မှန်မှန်ကန်ကန်လှုပ်ဆောင်ကြသေးခြင်းတယ်။တည်သွားရင်ဘာမှမပါပါဘူး။ဘလောက်ချမ်းသာကြဘာမှမပါပါဘူး။အလူဝတီရရှိတဲ့နေထိုင်တဲ့ခဏတာချိန်ဒီမှာ
Duna luba wenyo tana nde kunyi sao chao biro, ku luba ngun shire, ana shire luba ngun alo kaumne nde pama atong chao biro, mama nganya luba ngun kaja zechena. Ai tole, maduma ti chao zia mulu ulu tena. Tika ana yong pozi yu yin yong yu biora ma tika ana wa. Hoke wa kubia, jidu mi ai dema re kubia. Hoke wa jidu dema. Hoke wa daro jono rubo no, nanya yu sa madu mugu da a che biu biria kama di bata yi, shok tui muri bada bo bok. ลาบัวอัตรยีเวจัดดินเนี่ยบ่เนาะดาမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒီအန်အဒီပါတီရဲ့ဥပဒေအကြံဘေးတရားလွတ်တော်ရှင်းနေဥက္ကူနေကိုရန်ကုန်လေးစိတ်လို့လူမြင်ခွင့်နေရာမှာလုံခဲ့တဲ့နှစ်နှစ်ကဒါတနက်နဲ့ပြက်ခတ်ပြီးတော့လုံချံတပ်ဖြတ်ခဲ့တယ်ဒီတရားခန့်တနက်သမားကြည်လင်းတဲ့အပေါင်းပါ၄ဦးကိုစီရင်ချက်ချမှတ်လိုက်တဲ့အဖို့ဘယ်လိုသဘောထားတွေရှိနိုင်မလဲပြီးရခါမှာဒီအမှ
ဒီကျွန်တော်တို့ဒီအမှုမှာဒါပါဝင်ပြီးတော့ကုညီခဲ့ဘူးသူတူဦးဖြစ်တယ်ကျွန်တော်တို့ဒါအင်းစိန်ကိုအောင်စုကိုကျွန်တော်ဖိတ်ခေါ်ပြီးတော့တွေ့ဆုံမေးမြန်းတက်ဆက်ပေးကြရဖြစ်ပါတယ်ခင်ဗျာအမျိုးသားပိုင်း MCN ရုပ်သံသတင်းဌာနရဲ့ရုပ်မြင့်တမ်းညာအစီအစဉ်တွေကိုရှုစားအားပေးကြကြအတွက်ထူးကျေးဇူးတင်ပါတယ်ခင်ဗျာ